ပြည်သူပြည်သားပေါင်းအားလုံးပါဠိစောမို့ထားဖြစ်ပါ RK Princess Media ၏ဒီနေ့ရခိုင်သားကရိုင်1300ရာရှိုက်စေ3ခုနိုင်နက်တော်လာဆန်ခရော်ရာခရိုင်နိုင်2020ခုနိုင်ဒီဇင်ဘာလကိုရာကတာပတိနေမို့ထားပိုင်တောင်းအစီအစဉ်ဒီကိုစားတောင်းထုံလွှမ်းနေပါတယ်ဒီနေ့အစီအစဉ်ကိုအစီအစဉ်မူအဖိုင်အကျွန်ရွလာတင်တန်းကတာဝန်ယူတောင်းစားပြီလာဖို့ဖိုက်ပါတယ်ဒီနေ့မို့ထားပိုင်မာတော့ခံရခိုင်ပြည်မှာဗမာဆိုင်အစိုးရကလက်တင်တော့အသွင်ပြုခါစားလို့ကောက်ဆူရတဲ့တော့အကရဘဥပဒေနဲ့တရရွန်ဆိုင်နေရတဲ့တန်တွေကဦးစီဆိုင်ဝမ်အောင်လို့စီကူးနေရတဲ့အကောင်နဲ့အိန္ဒိယကာကွယ်ရေးဦးစီချုပ်လိုက်ပါလာတဲ့ရဟင်းရင်ပြကြလို့ကာကွယ်ရေးဦးစီချုပ်အပါအဝင်စေတုံးရောက်ပြီးဆုံးဆိုရဲနောက်ဆုံးရောက်ထိတ်တန်ရောက်ပြေတော့နေဒေသတော်တော်တီအပါအဝင်တခါစိမ့်ဝန်စားဖို့ကော်ရဲနိုင်ငံတကာနဲ့အောက်ကစဲတော်တီကိုကိုထွန်းစံအောင်ကိုတညာဦးနဲ့မဆင်သိန်းတို့က proper pillar ကဲပို့ဖိုက်ပါရင်ပထမဆုံးအနေနဲ့ပေတော်တော်တီကိုကိုထွန်းစံအောင်ကတောင်းစား pillar ပို့ဖိုက်ပါရင်တာလီဇောပါရခိုင်ပြည်မှာဗမာစိတ်ဆိုတာကလိုင်နန္ဒသုံးဘုကစာလောက်ကောက်ဆိုတဲ့တောင်းကိုအယံဦးဆုံး proper ရှာပါရယ်ရခိုင်ပြည်မှာဒီဇင်ဘာလတရနေ့ကစာပြိကဗမာစိတ်ဆိုတာဆောက်လို့ရေးဝန်ကြီးဌာနကလန်ဒန်ဒါအုံပရိုဂါတီကိုဆာလော်ရီဝန်ကြီးဌာနကကောင်းနေလို့ကာသမာတီကဆိုပါတယ်။ဒီဘေကောက်ခွင့်စမှာကုံတောင်ကခရီးသည်တောင်ကအိန္ဒိယသုံးမိနဲ့တေဘာကော်တီကိုကောင်းနေကြဖရိုက်ပြီးကတန်ရှင်ကိုကရစ်ပနာကောက်စွာဖရိုက်တယ်လို့ဆိုပါတယ်။အိုင်မရွန်နဲ့ပေဘရွန်ကိုနန်တာမှာကာဒစီကိုထောက်သွင်းလာကြတဲ့အောက်ရာတိုင်တန်းမှာကာဒစီကိုထောက်ရှေ့လာကြစီပြနေရတယ်လို့ကာသမာတီကပြောပါတယ်။တော့ဂေါ့ပန်တွေဂွာမွန်နေရောမှာလည်းမရော့ဝန်ကိတီမှာလန်ဒန်ဒါအုံပရိုဂါတီပြနေရပြီးကစန်တွေကတော့ဂေါ့တို့ခနဲ့ရကြတန်တူကဂွားသွန်း20ခနိုင်မိစားတဲ့လွေရကြတဲ့ဂွားကတန်တူတို့မိတ်ရှိစေစားတဲ့ထောက်ကြက်ောက်တယ်လို့သိရပါတယ်စိတ်ကုတ်စီနေနဲ့ကနဦးရခိုင်ပြည်ကနေရာစီကုမှာလိုင်နန္ဒအုံပရခါကောက်လို့ဖိုက်ပြီးကရောက်နေရဒီကတို့ကကြောက်တူကဂိုက်စပနီတန်တာမွန်ဘရကရာမိုတန်တာကြောက်တန်စိတ်စီရီကိန်းနဲ့တန်တွေးကြောက်ဘူးတော့ကုန်းနဲ့ဂွားမိုစားတဲ့နေရာဒီခနိုင်ခုပါဝင်တယ်လို့ဆိုပါတယ်ရခိုင်ပြည်မှာလွန်ခါတဲ့အန်တီဆိုရလဲတဲ့ကလိုင်နန္ဒကရီကောက်ခံစားတိကိုဖျက်သိမ်းခါကလေးအခုစိတ်ကုတ်စီလက်ထဲမှာဘရန်လိုကောင်းနေစွာဖိုက်ပါရယ်ဆယ်လီဘရီကြီးအကရင်ဖက်မှုဥပဒေနဲ့တရာရောင်ဆိုင်နေရတဲ့တန်တွေးကောက်ဥစီရဲ့ဝင်အောင်လို့စီကူနေရဆိုတဲ့တောင်းကိုလည်းပရိုဘရရှင်ပါရယ်အကရင်ဖက်မှုဥပဒေနဲ့တရာရောင်ဆိုင်နေရတဲ့တန်တွေးကောက်ဥစီရဲ့အဆိုင်ရုပ်ကောင်မကရာမကရာဝင်အောင်တဲ့အတွက်စီကူတမုံခံယူနေရတယ်လို့သိနေရပါရယ်စိတ်ကုတ်စီကလူမှုရေးလောက်ကနေသူဥစီရဲ့လေ့စင်တဲ့ကိုပြည်သူကာကွယ်ရေးတိုက်ပွဲ PDF နဲ့ဆက်စပ်တွေစိုက်စီရှင်နဲ့အော်တိုဘာကိုရန်နင်းကတုံးအီမှာဖန်စီကားဘရီကြီးဥစဉ်ချိန်နဲ့လူမိုးရဲအတူလောက်ကန်နေသူငပလီမိုးကကိုရင်းနေဦး24နဲ့တော့ကလေးအော်တိုဘာ23ရက်နေ့ကဟိုတယ်တခုမှာသူမုံနေတဲ့သုံးပင်းကိုဂိတ်ထိုးရှင်ဗလိုက်ဒီကဖန်စီခါစပါသူတို့နေရာမှုမှာတရလိုပရာတက်တီဆေးသွင်းရောက်ပါပြီကေလိုင်းမှာ၄ရောက်ကိုရာစိတ်စီရသည်မနာဂျန်ရီတက်တီတီကိုလာဖို့ဒီဇင်ဘာ5ရက်နေ့မှာဆက်စိုက်ဖို့လို့ဆိုပါတယ်သူတို့နေရာကို PDF နဲ့ဆက်စိုက်တယ်ဆိုပြီးကေခါလာရာငော့စငော့တိုင်ရောင်ကဘူဂရီနေဆိုထက်ကတရလိုလောက်နာအကရန်ဖဲမွန်တိတ်ဖြဲတဲ့ဥပဒေပုံမှာငော့စီကာကြီးငော့စီနိုင်ကာကြီးတို့နဲ့တရဆွေးဆူထားကြလေဖိုက်ပါရယ်ရခိုင်ပြည်မှာ PDF နဲ့ဆဲဆိုက်တွေဆိုပြီးကဖန်စီခံထားတဲ့လူတွေမှာတိုင်တွင်းမျိုးကဥစဉ်ချက်မတ်တင်ဆန်နာဝန်နဲ့ဒိုဆန်ရှိုတိုင်ငပလီမျိုးကကိုရင်းနဲ့ဦးနဲ့မာဂရီအီဖရူမရာဦးကလူငယ်စာရစ်စရာမောင်ဒီပါခါကိုအောင်နေမြင်တော်ကုန်းမျိုးကအထက်တမရဆာမဒိုရှယ်ရီတက်ရှင်နဲ့ကျောက်ဖူမျိုးကတက်ကသူကျောက်သူမအေမရမိုင်အော်ရိုဖိုက်ခဲ့ပါရယ်ကျွန်တော်ထွန်းဆန်ဝါဒေသတော်တော်နဲ့နိုင်ငံတကာတော်တီကိုကိုတညာဦးက proper pillar ပို့ဖိုက်ပါရယ်တာလီဇောပါဗမာရိပလုံသားတီစီလာတွေကအစိုက်စစ်မခံပြီးထောပြရာကတိမ်မောင်း၃ရောက်သည်၅ရောက်ဒဏ်ရာရာဆိုတဲ့တော်ကိုအရင်ဆုံး proper ရှင်ပါရယ်ထိုင်းနိုင်ငံအလေပဲရုဒိယခရိုင်တဲမှာဒီဇင်ဘာ6ရက်နေ့မိုတာဘိုက်ကဗမာရိပလုံသားတီကိုတောင်းလာရင်တိုယိုတာဟိုင်လက်ကာဒစီစိုက်စရီကိမ်းမှာအစိုက်စစ်မခံမီထွားပြီးရာကတိမ်မောင်းလာခါပြီးကင်း၃ရောက်သီဆုံမနာ၅ရောက်ဒဏ္ဍာရဟင်းလာရီလိုထိုက်တဲ့မီဒီယာတီကဖော်ပြပါရီဒီဇင်ဘာ6ရက်ခလိုင်းနိုင်လေးစင်မင်းလောက်ကအယုဒ္ဓရာခရိုင်မဟာရရှ်မြို့နယ်ဖဲနာအုပ်စုအပိုင်းအာရှလန်မာကြီးဘင်နာကမြို့ထဲမှာတိုယိုတာဟိုင်လက်ကာဒစီပါလန်လန်မောင်းနေရတော့ဒဏ္ဍာရရီလိုသတိမီရီလိုသီလာရီလိုဒီပရန်ကင်းနေပြီးကင်းလုံနာတိုင်ကလေးစင်နဲ့မဟာရရှ်စီရုံအန်ထောက်စင်တို့ကိုပူပိခရီလိုမဟာရရှ်နေမင်းရစ်စကန်ဒူရီအောင်နောက်ဖုန်ဖုန်ဆန်လောက်ကဆိုပါရယ်ကာမောရာမှာအမျိုးသား၃ယောက်သီဆုံးခါပြီးကဲအမျိုးသားနဲ့အမျိုးသမီး၅ယောက်ဒဏ္ဍာရဟင်ခါမနာသူရောဘာကတွေးခရင်ဆာရောဆာဒန်ဆိုင်ချာရာဗမာအလုသမားတီဖိုက်နေပြီးကဲက
ကောင်းမလူကတော့လမ်းပြင်းနှပြောတော့ကိုဝန်ပြီးလာခရီလို့သိရပါရယ်အဝိပရိလမ်းမမှာတာဝန်ကြရတဲ့ယောက်ကရီဘရော့အလုံးသမားတိတောင်လာရီကောက်ကိုရက်တန်ဖို့အမိတ်ပြခခဲ့လေမတန်ပြီးမောက်ပြီးလာရတော့မတန်ခါတော့နောက်ကလိုက်တဲ့အခါအယုဒ္ဓယာမှာမောက်လာစားဖိုက်တယ်လို့ပြောပါရယ်ကားပိုင်ရှင်နဲ့ထွားပြီးလာတဲ့ကာသမားတိကိုဟရာပွင့်နေပြီးခင်ဒန်ရားရဲ့လူတိစောတရောင်းဝံရောက်လာစုံမဟုတ်မဟုတ်ရေကစိုက်စင်နေပါနော်တရောင်းမဟုတ်ပါကလာဝကဥပဒေနဲ့အရိယူလာဖို့မဟာရရှ်နေမီရီတဝေကဆိုထားပါရယ်တစားတင်ပါပါအိန္ဒိယကာဂိုရီဦးစီချောက်လိုက်ပါလာတဲ့ရဟင်းပြကြကာဂိုရီဦးစီချောက်အပောင်းဝဆေးသွင်းရောက်သေဆုံးဆိုတဲ့တောင်းကိုလည်းပရပရာရှံပါရယ်အိန္ဒိယနိုင်ငံကာဂိုရီဦးစီချောက်ဘူရှောက်ကရီဘီဘရာဝဲနဲ့သူစနီရောလိုက်ပါလာတဲ့လှရင်ဒဇွန်ရယ်ဒီဇင်ဘာရှိုင်ရာနီခေါင်စင်နနာရီကျော်လောက်မှာအိန္ဒိယနိုင်ငံတောက်ပိုင်းတမင်နာဒူပရင်အတော်မှာပြကြခါပြီးခင်ဘူရှောက်ကီဘီပရာဝဲနဲ့သူစနစ်အပေါင်းဝန်စူးစစ်ပေါ်လူစေသွင်းရောက်တည်ဆုံခါရီလိုအိန္ဒိယလီဒါကအတေဘူပရိုဂရမ်လိုက်ပါရီဘီပရာဝဲရီဆိုလာမွန်လီဒါအခရီးစခန်းကနေတမင်နာဒူပရင်ဝင်လန်တန်မလောကကာဂရီဝန်ထမ်းကွာလိုက်မှာဟော့ပရဘိုရုရှားလောက် MI 17V5 စိုက်ရန်ရင်နဲ့ခရီးလာခါဇော်ဖရိုက်ပြီးခင်ရဟန်ရင်ထမ်းမှာဘူရှောက်ကီကတော်အပေါင်းဝန်ခရီးစဉ်9ယောက်နဲ့ရဟန်ရင်ဝန်ထမ်း9ယောက်စူးစစ်ပေါ်16ယောက်လိုက်ပါခါဇော်လိုအရှာနယုံအင်တာနက်ရှင်နယ် ANI ရုတ်တန်လိုက်ကဆိုပါရီလျှင်ပြကြရတဲ့အကရုံကုံစူဇန်ဆိုင်စင်နေလို့အိန္ဒိယလီတန်ကထုတ်ပြန်ထားပြီးခင်အိန္ဒိယအစိုးရကက်ဘိနက်လွန်ခရစ်ကောင်စီအရိဘော်အစည်းအဝေးကိုဝန်ကြီးချုပ်မိုဒီကဥဆောင်ကြောင်းပါဖို့ခေါ်ယူထားတယ်လို့လည်းသိရင်ရပါရီဆာလာပြီးခင်ဖိုင်ဇာကိုဗက်ကာကွယ်ဆီတူမရပမာဏကမြို့ခွေတိုင်းဥမာခရန်ကိုကာကွယ်နိုင်ရလို့ဖိုင်ဇာထုတ်ပြန်ဆိုတဲ့တောင်းကိုလည်းပရပရာရှင်ပါရီဖိုင်ဇာကိုဗစ် -19 ကာကွယ်ဆေးတိုးမွန်ပမာဏရဲ့မြို့ခွေတိုင်းဥမာခရန်ကိုကာကွယ်နိုင်ကြောင်းမိုးဒူးလေးမှာဖိုင်ဇာကထုတ်ပြန်ပရိုဆိုလိုက်တယ်လို့ AP သတင်းမှာဖော်ပြထားပါရီကာကွယ်ဆေးနိုင်ငံထိုးတော်ဆောင်ကဥမာခရန်ပိုကရောဖိုင်ဘော်ရဲ့ရော့ကာကိုကာကွယ်နိုင်စမ်းဟင်းနေတုံးဖိုက်ကလေးတာဒီယမ်ရောအဂရင်းတိုးမွန်ကာကွယ်ဆေးထိုးဆောင်ကကာကွယ်မှုအများဆုံးဖိုက်တယ်လို့ဖိုင်ဇာ CEO ကိုအော်ဘေဘောလာကထုတ်ပြန်ရှာမှာပရိုဆိုထားပါရီဖိုင်ဇာကသူတို့တွင်းရောက်ကိုအကရိုထုတ်ပြန်ရှာတကူအပရိုက်ထုတ်ပြန်ခါဆိုဖရိုက်ပြီးခင်သိပ္ပံနေကြပြန်လေသုံးသမ်းမှုတိမလောရသိမ့်လို့လဲသိရပါရယ်ဖိုင်ဇာနဲ့သူရဲ့လုပ်ဖို့ကိုင်ဖာဘိုင်ဝန်တက်စကသူတို့ဒက်ခွေစိုက်စင်မှုတိမှာတာဒီယမ်ရောက်ကာကွယ်ဆီကိုတုံးမပမာဏကလူတည်းဘိုင်းရပ်စ်တိုက်ပရီနိုင်စံကို25ဆအထိတုံးမလာစွာကိုတွေ့ရတယ်လို့ဆိုပါရယ်သိပ္ပံပယံရှင်ဒီကတော့ခါကာကွယ်ဆီတုံးမပမာဏရဲ့ဥမာခရန်ကိုခုခံနိုင်စံလုံလောက်နိုင်တယ်လို့ခံမှန်းနေခဲ့ပါရယ်ယောင်ဘရွန်ဖိုင်ဇာနဲ့ဘိုင်ဝန်တက်စရိုကလိုအပ်လာလို့ဟင်ကေအူမာခရန်တော်သီးသန့်ကာကွယ်ဆေးထုတ်လုပ်ဖို့စီစဉ်နေခဲ့တယ်လို့လည်းသိရပါရယ်ဆာလာဘရီကစော်ဒီသတင်းတော့အသံခံရမှုနဲ့ပယ်သလိုဖန်စီထရီလူကသန်တရားဟင်းရီလူမဟုတ်ကောင်ပရွန်တိုင်းကင်ကဆိုတဲ့သတင်းကိုလည်းပရပရာရှင်ပါရယ်ဒေါက်တာဆရာခွန်နိုင်ကစော်ဒီသတင်းတော့ဂျမက်စခရော့ဂတီအသံခံရမှုနဲ့ပယ်သလိုဖန်စီထိမ့်သိမ်းခံထားရတဲ့စော်ဒီနိုင်ငံသားကာလီအန်အေကိုတိုက်ပြီးကတန်လျာဟဲရီလူမဟုတ်ကောင်ပရန်လိုက်အာနာမိုက်တီကဗုဒ္ဓဟူးနေ့မှာဂရင်ကခါပါရီခါလီအန်အေကိုတိုက်ပြီးကိုပေရာရှာလက်စ်ဒီကောလီဆိုင်မှာပရိကရင်အောင်ကနေကပရန်တိုင်းရေဒီယိုကွန်ရက် RDL ကဖန်စီထိသိမ်းလိုက်စော်ဖရိုက်ပြီးကပါရီအထွေထွေအစောရရီနေရုံက20လနေကစိုက်စစ်ခါပရီနောက်နန္ဒတဆေကုန်းနိုင်တူရကီဖန်ဝရန်ရာအလိုဟင်းရင်ခါလီအန်အေကိုတိုက်ပြီးမဟုတ်ကောင်ပရဂရမ်လိုက်စော်ပါပရန်တိုင်းမီဒီယာဒီကတော့ကအဖက်ခံလာရတဲ့စော်ရီနိုင်ငံသားရဲ့အလိုတိုက်ပြီးဆိုရင်နာမည်နဲ့တူတဲ့အရှာနဲ့စားစင်ဖန်စီခံရဆိုဖရိုက်တယ်လို့ဖော်ပြထားခဲ့ပါရယ်ကျွန်တော်ဓညာဦးပါနောက်ဆုံးအနေနဲ့အားကစားတော်တီကိုမားဆန်သိန်းတို့ကတောင်းစားပေးထားပါရယ်တာလီဇော်ပါဆာလာကိုဆန်လျှောက်တဲ့တော်တို့ဘုတ်ကိုက်စားအဆမပြေတဲ့ကောင်ကလိုပရိုဆိုတဲ့တော်ကိုတောင်းဆက်ပေးချင်ပါရယ်လေမဘူးတိုက်ဆက်ကစားသမားဆာလာကိုဆန်လျှောက်တဲ့တော်တို့ဘုတ်ကိုက်စားအဆမပြေတဲ့ကောင်အဒါနေပါပရိုက်သူရာဂန်ဂလိုကအစီမီလာနဲ့ပွဲမကြခံအကရိုတဇွန်စာရှောင်းလောင်းပွဲမှာပရိုဆိုလိုက်ပါရီရာဂန်ဂလိုကဆာလာနဲ့ပယ်တယ်လို့စာသူတိတိကျကျသိနေဖို့လေတုတ်ပိုက်ကစဲသမားတယောက်ကိုစာလျှောက်သက်တော်တို့ဘောကိုက်စားကလွေကိုတဲ့အရာတခုမဟုတ်တဘို့တူညီမွှရာပွဲဖို့လိုပါရီရပိခဲ့တေကောင်းနဲ့ပယ်တယ်လို့ကျွန်တော်စကေးတပွေရာပရိုနိုင်ပါရီဆောင်စော်တူကိုအမျော်ရိမှာပရိုလိုမရပါဒေဘာကိုက်စားမျိုးကအရှင်ယူဖို့လိုရဲဆိုတော့ကျွန်တော်တို့ရှောင်းရှောင်းလောင်းလောင်းသိထားပါရီလို့ပြောဆိုခါပါရီဆာလာရီစာချုပ်တဲ့တောင်းကုံဆုံဖို့ပေါ်လာကလေးအခုရှင်တိစာချုပ်တဲ့အတွက်အဆံပြေအောင်မဆော်ရဲနေတင်ရဲအသားရေးစီမံခါခွေမွန်အဖွဲ့ကိုလည်းစိုက်ပြဲနေပြီးကဘာစီလိုနာအသားအနေနဲ့ဆိုင်းဝါတစောစံကင်းနေစောကိုလည်းတော့အနေနဲ့ဂွန်ယူမင်းကောက်ပရိုဆိုတော့ပါရီဆာလာရီ2010ခန်းတိုင်းကိုညွှန်ရသည့်အပရာအဝေးမှာရိုမအသံကနေလီဗာပူးအသံကိုရာဟင်လာပြီးကပြိုက်ပွဲဆုံး293ပွဲမှာ
တရား44ကိုအသွင်ယူထားပါတယ်။ဆယ်လဲပြီးကဝေဖန်ခံနေရကလေးအတန်းရေးကစားပုံကိုပရလေဘမဟုတ်လို့ပိုရှေတီနိုဘရိုကာရီတရုံးကိုတောင်းဆက်ပြီးရှောင်ပါတယ်။ PSG အတန်းရေးနေပါဖိုက်သူပိုရှေတီနိုကလက်ရင်မိမိတို့အတန်းရေးကစားပုံနဲ့ပဲတဲ့ပြီးကဝေဖန်မှုတင်ဟင်းနေကလေးအတန်းရေးကစားပုံကိုပရလေဘမဟုတ်ကပရိုဆိုလိုက်ပါတယ်။ PSG အတန်းရေးကမ္ဘာအကောင်ဆုံးဘောလုံးကစားသမားမက်ဆီရိုင်းလာကလေးတိုက်ဆိုင်ပွဲစွန်းနေမှာမျောလွန်ထားပိုက်ဖရိုင်မလာဆော့ကောဝေဖန်ခံနေရဆော်လေးဖရိုက်ပါတယ်။ပိုရှေတီနိုကအသံကိုဝေဖန်တိုက်ခိုက်နေတဲ့စကားကျွန်တော်နားလေပါတယ်။ဒီဝေဖန်မှုကိုလည်းလေဆော်မှုဟိပါတယ်။ကျေးဇူးလေးတောင်းပါတယ်။ကျွန်တော်အခေနေကောက်ပိုက်တင်ငင်မှုလေးဟင်ပါတယ်။ကျွန်တော်မှာကစားသမားတွေပေါင်ပေါကူညီမှုတွေလည်းရဟင်းထားပါတယ်။ကျွန်တော်တို့တချို့ကန်တာတွေမှာတိုးတက်လာလို့မင်းလာခဲ့တိုးတက်နေပါတယ်။ပိုကောင်းအောင်ကစားနိုင်လို့မင်းခဲ့ပိုကောင်းအောင်လည်းကစားနိုင်ပါတယ်။ဒီကလေးကလပ်ပဲဝန်ချောင်ကဆူညာတောင်းတိဆိုကျွန်တော်တို့ကိုတိုးတက်လာစီဖို့မဟုတ်လို့ပရိုကောခါပါတယ်။ PSG အသံရေလည်းအတန်းရေးကစားပုံနဲ့ပဲတယ်လို့ဝေဖန်မှုတင်ဟင်းနေကလေးရှမ်ပီယံလိမ့်မှာနာတဆန်တဲနေခါပြီးကပရန်တန်လေးအမေပြီးစရာမှာစစ်တမဲတီပရိုက်ပနာဥဆော်လို့ဟင်းနေပါရယ်အကြောင်းဆောင်သိနှုန်းပါ Arcane Princess Media E မော်တာဘိုက်တောင်ထုံလုံးမှုတွေကိုနော့ထုတ်ခါခဲ့ရဆော့ပရိုက်ပါရယ်ဒီနေ့မိုးထားပိုက်တောင်အစီအစဉ်ကိုဒီမှာပေါ်ရနေခွန်ပူပါအတဲရော Arcane Princess Media ၏ထုတ်လွှင့်မှုတွေကို Arcane Princess Media Facebook Page အပြင် YouTube Telegram Channel Website နဲ့ Google Podcast တို့မှာလည်းဝင်ရောက်နှောထုံနိုင်ပါတယ် Arcane Princess Media ကိုနှောထုံပြခဲ့တဲ့အဖားရခိုင်ပြည်သူပြည်သားပေါင်းအလုံးဖိအန်ဒရီအသေးသေးကွန်ရှင်ပြခဲ့လုံခြုံရေးရှင်းအနာဂတ်နေ့တိုက်တီကိုပိုင်ဆိုင်နိုင်ပါစီကောင်း RK Princess Media ကစုမွင့်ကောင်းတောက်ပီးလိုက်ပါရယ် RK Princess Media ကိုအပီးရတော့ကျေးဇူးအများကြီးတောင်းလိုက်ပါရယ်အကျွမ်းကားရိုးလာတင်တာပါ